आई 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 आना हो कौन ली बेटा ใจมันไม่มีไอ้เนี่ยใกล้ดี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 ด
လူတွေနှိမ့်ပဲနှိမ့်ကြည့်ပါဘုံမောင်တို့လည်းတိုင်းလည်းဟိုကြည့်မယ်အဲဟိုဘက်ကစာတို့လေးလက်ရည်စင်ဒီပေါက်စားနဲ့ဒီဘက်ကဘိုသိန်းလက်ပွားအဲမလေးတို့မန်းလေးမှာပဲမန်းလေး52 41သံညွန်ကလပ်မှာပါဗျာဘယ်ရလဲဘရေကလားကျွန်တော်ကကြက်မှာဟောပါဦးနေရောင်ကနေရောင်လေး16ဝေးပေးရတယ်ကြီးရတာကြီးလားမသိဝေးလိုင်းပေါ်လူတွေဘောက်ပြီးစကားနဲ့ဝင်နေတာဘောက်ခံတဲ့လူပါရဲ့တင်းတော့ကိုမြန်ကြီးရအောင်လုံးညံမခုံရတယ်သူဘယ်ရောက်လာဘယ်ရောက်လာဟောခွဲလီခွဲလီကဘယ်ရလဲမသိဘူးဝင်းမသာသေးဝင်ကနာလေးစမ်းတာဟိုဘက်ကကလေးလေးကောင်းနေဟိုဘက်ကသူ့တော့အာဂါဒန်ပြီးလေသူကဘာကြောင့်ကြည့်လို့ရှိအာဂါဒန်ဘာကြောင့်မနေ့ကတောင်းတဲ့ကလေးကအဲဟိုဘက်လေးတော်လို့ရရနေရည်တယ်ကဲစားပါပြီဗျာဟိုကဟိုကတက်လိုက်တယ်။တော်တယ်ရှင်းတခုတော့ပြေးပါဦး။ဒီမှာမင်းနဲ့ရှိတာ။ Ready ။ဘလာရောက်လာတယ်။ One ။ကာလာလေးတယ်။ဒီလိုကြီးလိုက်တော့ကျွန်တော်ညချေးတယ်အကုန်သူများပြေးပြီးတော့ကိုတဲပြေးမချမ်းတော့ဘူး။အဲ့ဒါလေးကိုထပ်မေးတာအပွင့်ကတော့တယ်။ဒါတော့ကျွန်တော်ဒါရတယ်ကျွန်တော်ဘာပဲပြောပြောပြမယ်လက်ဆက်က10မှတ်ပါတဲ့လက်ဆက်ပါတယ်တစ်ချောင်းမှတ်ဂိမ်း
ောင်းနဲ့ဘဝနဲ့ပြန်နဲ့ဝမ်းအောပါမကမလေးချောင်းကြပါဟာဝမ်းအောပါအလည်းလည်းတော့တိုင်းပါကျွန်တော်ဟိုဟာဟိုမေးကြည့်ထားပေးမယ်ယူမမလားကျောင်းဆရာဒီအနေနဲ့လက်ဒီဘက်ကနမတ်ရိုးနမတ်ဘက်ကနမတ်ပဲရှိတယ်ရိုးတမတ်ရိုးဟုတ်တယ်ဟုတ်တယ်ဘူသိဘာတက်လောက်တာလို့ဘာတက်ပုတ်တာဘူသိရအတူနဲ့လိုက်ထိုးနာကဲဟာရာဘာရင်ဆန်းညွန်ကလကဟာလစ်ပတာလေးပါဗျလူငယ်လေး55 45ရှိအောင်မယ်မလေးကပါတဲ့ပေါ့စာလေးကဘောင်လောက်ရှိအောင်မယ်73 44 55လောက်ရှိအောင်မယ်ကလေးလေးကကောင်းတယ်လစ်ပတာလေးကပေါက်စားလို့ခေါ်ရမှာပေါက်စားလေလေပဓာလေးဟာတောင်းပြီးရလေမတ်တက်လေ3 2ပါက
红米瓜的啊，这白米的，天津的长的。快点了，你不？他们先跑丢吧，人们那么，我不管没人管。快读啊！Reset mai dah balik.这片没过的话，你怎么包呢？包的瓜，包啥的瓜？哎，累的没？半人家的。哈哈哈！半人家的。好没劲。哎哎，这边累的。包的瓜，焦土啊。家的，家的，家的不？啥子嘛，你家呗，围的都围的呗。这里的，他妈是这里的。哦，这里是啊，这东海里老的。哪里？哪里？哪里？7 4 4 5 5 5 5包下来，你就不拉，不拉，不拉掉了，不等于没拉了，中了。
ဟုတ်တယ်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 ဟုတ
7-4 ပါဗျ7 9ပါဗျဓမ္မတက်ပါမောင်းတော့ချက်တော့မောင်းလိုက်ဟောင်းနေกว่าမလေးမလေးဘုရားသူမိပြီနော်ဒါကဘုလိုကကစားသမားတွေကြိုက်ရတယ်ဓမ္မကြိုက်ဖြစ်တော့ပါတော့မပြေတော့ဟောင်းလိုက်တာဟောင်းလိုက်တာกว่าအဲ့ဒါမျိုးကလည်းငွဲပေါ့ဓာတ်ရဓာတ်ရကျိုးကျိုးလက်စစ်什么小吗？不会嘛？那么厉害，别不了。不会啊，你们不？没拿了，咋？几多啊？哦，
家的妈的拉肚子哇，家的妈的拉肚子，先问一下了。啊啊都啊啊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 这那么小嘛吧，好修。啊，有比过不咋也没，你那个有点不咋没。啊，我也不管了，我妈的。你在啥地方？我在这边。这都没消灭吧，哎呀呀，好麻烦吧，你我不敢念的呢，念念的，哦，那没得，我没得说。都念完了，你们都用了呢。念完阿铁都往楼下的，你俩。阿铁都往楼上，俺那要下的，当心危险嘛的。那我阿铁都，那楼里坐过，是吧？下半条坐。那边门那里，那些那了，那些的了，那么的，那么磨磨是一年多了。磨是一年，三个人两一年多了。不好意思嘛，不好意思，不好意思，不好意思。嗯。啊。啊。爷爷阿姑呢？六干的。六干五，六干五。Ha ha ha!
ဟာကိုတဲ့ရုပ်ဆိုးလေးလူလောင်းမရဘူးဒီမှာကဲခိုင်လာခတ်မှာဆိုတော့ရတယ်နော်ဟိုဝင်စားပဲလေးနေသိရမလားတော့တဲ့သွားကျင်းတယ်လာခဲ့လေမောင်းနေကွာစားပဲနေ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 ာ်Point 7 嘛，表。不好意思嘛，把我误上了个。哦，比较吧，比啊。